ဒီနေ့တော့ဆရာဘိုးဘိုးတန့်စင်ရေးသားတယ်မိုးမိနေတဲ့ထီးကလေးတွေဆိုတဲ့စာအုပ်ကိုအခန်းဆက်အဖတ်ပြသွားမှာဖြစ်ပါတယ်ရှင်ဒီစာအုပ်ကိုပန်းဆက်လန်းစာအုပ်တိုက်က2022ဇူလိုင်လမှာပထမအကြိမ်အုတ်ရည်တထောင်ထုတ်ဝေဖြန့်ချီခဲ့ပါတယ်ရှင်အမှားစာနိုင်ငံရဲ့ချားတွင်နေထိုင်အလုပ်လုပ်ကြရသည်ကတခါတည်းရန်တွင်အင်မတန်ပျော်စရာကောင်းသည်ပင်မန်းစွာရှာဖွေပြီးမှရလာသောလစာလေးများကိုမြင်ရသောအခါနှင့်ခင်မီသောလူဖွဲ့စည်းများနှင့်ထိတွေ့ရသည့်အခါအင်မတန်ပျော်ရသည်မတူသောဓလေ့များနှင့်မတူသောရှင်သန်ရာများခြားနားသောတွေးမြင်များကြောင့်တခါတရံတွင်ရေသေးအိမ်တွင်မှတိရွဲ့ချောက်ကလေးကဲ့သို့စိုးနေလျက်ကချောက်တွေ့ရပြန်သည်ရေဖမ်းမိသောအခါမောင်မာသောအင်ရှင်နိုင်ငံသားများနှင့်ကြုံဆုံရသည့်အခါဟာတာတာဖြင့်စိတ်တို့သည်ချောက်ချောက်ချာချာအကြောက်တရားဖြင့်ပူလောင်ရပြန်သည်တခါတခါဆိုလျှင် homesick သည်နှလုံးသားကိုဓာတုံတုံဖြင့်ထိုးတကဲ့သို့ပြင်းထန်စွာနှိပ်စက်ပြန်၏ထိုခံစားချက်များရှိတော်လဲထိုနာကျင်မှုများတွေ့တော်လဲကိုယ်ဆန္ဒများကိုအလုံးစုံဖော်ပြခွင့်ဖော်ပြခွင့်မရှိမတူညီသောအရက်တစ်ပါးတွင်လာရောက်မိတင်းနေသောထီးကလေးတို့တွင်ခံစားချက်ရှိသည်ဟုညီသည့်အင်ကြီးရှင်ကမှအတိအမှတ်မရှိယဉ်ကျေးလှကြည့်ပညာတတ်လှကြည့်လူခွင့်ရေးကိုလေးစားတန်ဖိုးထားလှကြည့်ဆိုသောနိုင်ငံကြီးသားအချို့သည်ပုပ္ပစီကမှအခြေမလှသောထီးကလေးများကိုဖက်လဲတကင်မရှိကြအလုရှင်အလုသမားဆိုသောစီကိုအထက်ထက်တင်းကျပ်၍အမြင့်ကသာကြည်၏အဝေးကသာဆက်ဆံ၏ထို့ကြောင့်မတူညီသောလူအတိုင်းဝိုင်းများမတူညီသောဓလေ့စရိုက်များမတူညီသောဘာသာစကားများနှင့်မတူညီသောအစားအစာများကြားတွင်ကိုဖြစ်တည်မှုကိုဖြစ်ခြင်းမှုစိတ်ဆန္ဒတွေကိုအလိုက်တိစွာခောက်သိမ်းထားပြီးတွေ့သောသူများနှင့်အစဉ်ပြေအောင်ပေါင်းသင်းရ၏ပြည်ပနိုင်ငံများတွင်ကြုံရသောလူတိုင်းဝိုင်းများသည်ရွှေပြောင်းလူသမားများ၏ဘဝနှင့်စိတ်ဓာတ်များကိုပို၍မြင်မအောင်လှုပ်ဆောင်ပေးတတ်ကဲ့သို့ပို၍နှိမ့်ကြအောင်လဲဆွဲချသွားတတ်သည်တခါတည်းရန်စိတ်သဘောမမှန်သောအလုရှင်နှင့်တွေ့ရပြန်နှင့်ဖြစ်သည်မြတန်နင်ချီးခံဆိုသလိုကံကိုယ်သာရိုးမယ်ဖွဲ၍ကို့ခွာကိုကို့ရှာဖြင့်ရက်လျက်ဝေဒနာတို့ကိုအပြေမရှာဘဲဖြေသိမ့်နေရ၏ဖြောင်မှန်သောအလုရှင်နှင့်တွေ့ရပြန်တော့လေထီးအချို့သည်ပြောင်းလဲလဲလွယ်သည်မိုးထီမာနာတို့ဖြင့်ထီးဆိုသောကို့ဘဝမှန်ကိုမေ့တတ်ပြီးထီးထီးချင်းကိုပင်ဖဲထီးပိုးထီးပလတ်စတစ်ထီးဆိုပြီးအချင်းချင်းကိုခြာနှင်းတော့၏ဒုက္ခသည်ပြည်ရင်းပြည်ပနေရာတိုင်း၌ရှိ၏ဒုက္ခသည်လည်းထိုတိုင်းပင်ရှိ၏အကောင်းမြင်တတ်သူသည်ဘယ်နေရာဘယ်ဒေသဘယ်လူမှုအတိုင်းဝိုင်းကိုပင်ရောက်ရောက်စိတ်ချမ်းသာရသည်အဆိုးမြင်တတ်သူသည်ဘယ်ရက်မှပင်နေနေပူလောင်ရပါသည်သို့သောမိခင်နိုင်ငံ၏နိုင်ငံရေးမတည်ငြိမ်မှုများသည်မြေတန်တန်တွင်စိုက်ပျိုးခဲ့တော်လဲပွင့်ပတ်မလှသောနှင်းစီများလိုအဖြစ်ဆိုးနှင့်တိုးရပြန်ပါသည်။စံတတ်မှတ်ချက်များသည်နေရာဒေသများနှင့်မဆိုင်။လူဤပင်ကိုစိတ်ဖြင့်သာဆိုင်သည်။ပေါင်မုတ်တစ်ပေါင်၏အလေးချိန်သည်ဘယ်နိုင်ငံမှမဆိုတစ်ပေါင်သာဖြစ်ပါသည်။သို့သောမြမပြည်အရရမှနိုင်ငံရေးမတည်ငြိမ်မှုများစီးပွားရေးမတည်ငြိမ်မှုများနှင့်အလုပ်ကိုင်ရှားပါမှုများကိုဗစ်ရောဂါပြင်းထန်မှုများကြောင့်ပဲ့ကြွေသွားလွင့်ထွက်သွားရသောပေါင်မုတ်မီးကျွင်းကလေးတို့သည်တပေါင်ထည့်များစွာရော့၍နိုင်ငံအလိုက်တွင်ရှင်သန်နေပါသည်မဲလျက်လဲရှင်သန်ရသည်မွေးလျက်လဲရှင်သန်ရသည်ဒီလိုနှင့်ပေါင်မုတ်တုံးကလေးတို့သည်ရေဆိုးကနွမ်းဤကုန်ကြသည်နေပူကမာတောက်ကုန်ကြသည်မှုတက်ကဒိတ်လွန်သွားကြသည်ထီးကလေးတို့သည်ရေသေးအိုင်တွင်တလဲလဲဖြစ်နေသောတင့်ရွက်ကလေးကဲ့သို့ဆိုတော်လဲမစိမ့်တော်စိမ့်နေတော်လဲမလှတော်လှနေတော်လဲမငယ်တော်ငယ်နေတော်လဲမတက်ကြွတော်ပြုံမြင့်ချင်းများငယ်ရွယ်ချင်းများနှင့်တက်ကြွချင်းများအားလုံးကိုအရင်းရှင်နိုင်ငံများနှင့်မိမိတို့နိုင်ငံမတည်ငြိမ်မှုများကစုပ်ယူဝါမျိုးသွားခဲ့၏သို့တော်ပျော်ရသည်ကျေနပ်သည်
မိခင်နိုင်ငံတွင်တင်ကျယ်နေရသောချစ်ရသူများကိုလုံခြုံမှုပေးနိုင်အောင်ထောက်ပံ့မှုပေးနိုင်အောင်ကြိုးစားကြရင်ကိုယ်တိုင်ဘဝတွင်မိုးဆိုရသည်ကိုယ်တိုင်ဘဝတွင်နေပူရသည်ဖြစ်တော်လဲထီးကလေးများသည်ကျေနပ်ကြသည်အဘဲကြောင့်ဆိုသောထီးကလေးများသည်ထီးကလေးများအဖြစ်နှင့်လောကတွင်ကျင်လည်နေခြင်းမို့ရထားသောထီးကလေးများဘဝကိုရွှင်ပြောင်းနေခြင်းပင်ဖြစ်ပါတော်သည်မြဝတီမဲဆောက်ဘန်ကောက်နှင့်ပီနန်ဂိုဟိုစီလံငေါတခွင်ပြဲပြဲစင်မြရွှေပြောင်းအလိုသမားဘဝဖြင့်အတူတူကျင်လည်ခဲ့ကြသောပူလိုက်အေးလိုက်စိုးတူကောင်းမြပေါင်းသိမ့်ခဲ့ကြသောထီးရောင်စုံကလေးများအားလုံးတို့ဘိုဘိုတန့်စင်ဆယ်ရက်မေ2022ထီးကလေးတစ်လက်မိသားစုချစ်သူနှင့်ဝင်းကျင်ကိုအရင်မိုးပေးရန်ကြိုးစားရင်းသူကိုယ်တိုင်မိုးမိသွားခဲ့သည်ကြုံခဲ့ရတဲ့လူတွေခံခဲ့ရတဲ့အကြည့်တွေကြံခဲ့ရတဲ့အဖြစ်တွေရှိပါစေထီးကလေးမို့ကိုဘဝနှစ်ကိုမိုးမိခဲ့ပါသည်မတော်တာပဲကောင်းမယ်ထင်ပါတယ်လေတူရဲငင်းငင်းငိုင်ငိုင်ထိုင်နေရဲ့မြရွှေလေးလံစွာပင်ညှိညူလိုက်သည်ယခုရောက်နေသောနေရာသည်ဆဲ့ယုံတွေကထွက်သည့်စူညံတံများနှင့်ဝေး၍အတိတ်စိတ်ကြီးတိတ်ဆိတ်လျက်ရှိနေသည်မြည်ရည်စည်းတံတိုးတဲ့တဲ့နှင့်လင်းရင်းခက်တံနွဲ့နွဲ့လေးများမှအပကိုအသက်ရှူတံကိုပင်ကိုပြန်ချားနေသည်ရှေ့ဆက်၍ဆိုသည့်ကြုံမမြင်နိုင်သောလမ်းကိုမြုံငေး၍ကြိမ့်မိပြန်လျင်တော့မြရွှေရင်သည်တဒိတ်ဒိတ်ခုန်နေပြန်ပါသည်လာပြအောင်သာလာခဲ့ပါမြရဲ့နော်ဒီရောက်တာနဲ့မြမျော်မှန်းထားသည်မြလာစားလဲရပြီလို့သာမှတ်လိုက်ပါလူချင်းမစုံမှုသေးတော့လဲခင်မင်းမှုတွေပုံပေးနေသူအတန်ဝါဝါကြီးထဲမှာအကျဉ်းနာတွေတလီတမောက်ထဲ့လို့စကားကြွယ်ကြွယ်ပြောတတ်သူစေတနာတွေရေစီးကဲမြုံနဲ့လူရာထက်ပင်ပို၍ကူညီခြင်းနေသူထိုလူเจ้าကိုတွေးမိပြန်တော့လေထင်းမော်တို့အေးစင်တို့เจ้าတွေကခေါင်းထဲသို့ရောက်လာပြန်သည်ထိုခါတွင်ဟင့်အင်းဟူသာမြွှေစိတ်ကငင်းဆန်မိတော့သည်အစာတက်ထားသောငမားချိဟူတန်တရားဝင်လာတော့လက်တွင်းမှာကြစ်ကြစ်ဆုပ်ထားသောကားလက်မှတ်ကလေးကိုပင်မြည်ရည်ပြင်မှာကျဲချ၍ပြစ်လိုက်ခြင်းတော့သည်တကယ်ဆိုရင်ဒီကန်းဆက်မှာထိုင်၍ဒီအတွေးများပင်မတွေးခြင်းကဲသို့သောဘေးကျန်နှံကျက်ဖြစ်လာတိုင်းမြွှေသည်ကန်းဆက်သို့လာလာထိုင်မိ၏လေတစ်ချက်အဝေးတွင်မြွှေခေါင်းပေါ်ရှိမိုးမခရွက်တို့ကတရှဲရှဲအုံမြည်၍တပွဲပွဲကြည်လျက်ရှိကုန်သည်တချို့မိုးမခရွက်များသည်အရက်မျက်နှာနှမ်းသို့ရွေရှားကြကုန်သည်အချို့မိုးမခရွက်လေးများမှာတော့ကံပေါ်ဟုသဘောပိုက်၍ပင်လားမသိမိခင်ပင်စီကခါချလိုက်သည်နှင့်နွမ်းလျစွာပင်ပင်ကြီးတွင်စုပုံ၍ငြိမ်သက်ကြလေသည်မြရွှေတို့ဘဝတွေကရောဟောဒီမိုးမခရွက်လေးများနှင့်ဘာထူးတလဲဟုတလွင့်လွင့်ကြွေနေသောမိုးမခရွက်လေးတို့ကိုငေးလျက်မြရွှေတွေးနေမိသည်မိုးမခရွက်ကလေးတို့လိုမြရွှေတို့ဘဝတွေမှာလည်းအများကြီးရွေးစရာမရှိကံဆိုသောလေးသေးဆောင်ရနောက်သို့မမျောခြင်းလဲမျောမျောခြင်းလဲမျောအလိုက်သင့်မျောလွင်နေရသည်တောင်ရင်းမြစ်ကလေးကတော့ယခုလိုနှွေးဆိုလင်းရေစီးအားကချောင်းတာတာပဲရှိတော့တော်လဲစီမြဲတိုင်းစီနေသည်တငိမ့်ငိမ့်စီနေသောတောင်ရင်းမြစ်ကလေးကိုကြည့်၍မြရွှေသည်ဒွိဟဖြစ်နေသောစိတ်အတွင်းမှအလိုမကျမှုနှင့်တန်တရားများကကဲလာလေဖြစ်သည်ထို့သောတန်တရာလေးများကဲလာတိုင်းမိုးမခရွက်လေးများကိုတရွက်ချင်းချွေ၍မြည်ရည်တွင်မျောနေမိလေသည်မိုးမခတရွက်နှင့်ဝေဒနာတရေဟုသဘောပိုက်၍မရေမတွက်နိုင်အောင်ပင်ရေတွင်မျောနေမိ၏ရေလျင်တွင်တလဲလဲပါသွားသည့်
မိုးမခရွက်လေးများကိုမြင်ရပြန်တော့လေသူ့စိတ်ကဝမ်းနည်းလာပြန်သည်မြည်ရီတို့နဲ့အတူအဆုံးထိမျောပါသွားသောမိုးမခရွက်လေးများကိုဘဝတူဟုခံစားမိပြီးတနာလာမိပြန်သည်ရေလျင်မှာတလဲလဲဖြင့်မျောပါသွားသောမိုးမခရွက်လေးတို့ကိုငေးကြောင်စွာလိုက်ကြည့်နေမိသည်ဒီတောင်ရင်မြစ်ကလေးမှာရွာကိုလွှမ်းနိုင်ညရွှေလာထိုင်ဖြစ်သည်ရွာမှာဆိုလင်တော်ဟုပြန်တွင်းမိတိုင်းလဲဝမ်းနေစိတ်ကတရိပ်ရိပ်တက်လာသည်နောက်တော့အလုတ်အားရတိုင်းအခက်ခဲများနှင့်ကြုံရတိုင်းဤနေရာလေးမှာမင်းထိုင်၍ဝါအောင်ကိုမိသည်ဤမဲဆောင်မှာရသောလားစာလေးနှင့်ဘလို့မှအင်ကိုထောက်ပံ့၍မဖြစ်ဒီလိုတွင်းမိတိုင်းလဲလာခဲ့ပါများဟုခေါ်နေသူထံမြရွှေသွားလိုက်ခြင်းတော်သည်ဒီလိုမှမဟုတ်ရင်တော့မြည်ရီတို့ဤတဲဆောင်ရနောက်သို့ရွက်ကြွေတို့နှင့်ရော၍အဆုံးထိသာမျောလိုက်သွားဖို့ရှိတော်၏။နော်စီသည်ပုတက်တဲ့အရက်ကလေးနှင့်မလိုက်ဖက်စွာပင်အဖြူရောင်မွှေးပွမျက်နှာတုပ်ပွားဆဲထုတ်စည်းကြီးကိုဖြက်ဖြက်လက်လက်ပွေ့၍ဤချိုရှိရာသို့လာနေ၏။ပါဇက်ကလည်းတခုခုကိုအရေးတကြီးပြောချင်ဟန်ဖြင့်ဤချိုရေဤချိုဟဲ့ကောင်မစွာလောင်လောင်ခေါ်လာ၏တဟဲဟဲနှင့်အတန်ပြူ၏အနားရောက်သည်နှင့်လက်ထဲမှတပတ်ထုပ်ကြီးကိုစပွဲကျဲကြီးပေါ်သို့ဗုတ်ခနဲပြည့်၍ချသည်ဟဲ့နည်းနည်းပါးပါးကြားရင်လဲကြားတဲ့အကြောင်းအတန်ပြူတကတဲ့မှာပဲဖွာလာဖွာလာနှင့်ဤတန်တဝက်ဖြင့်ရှက်ပြပြရောက်လာသောနော်စီကိုဤချိုသည်စောင်းငဲ့၍ပင်မကြည့်ဤချိုသည်ဖြူလွှားလွှားခေါင်းအတွင်းမှအစထွက်နေသောချီမြင့်ကျိုးလေးအားဆွဲဖြက်နေရမှဘာကိုကြားရမှာပါလဲဟုပင်စဉ်းစားမနေဘဲခေါင်းကိုသာဆက်ခနဲဆက်ခနဲနှစ်ချက်ဆက်၍ညှိမ့်ပြလိုက်သည်တစ်ဆက်ထဲပြောစမ်းမအောင်ဘာတုံးဆိုသောအမူအရာဖြင့်လဲမေးကိုဆက်ခနဲထိုး၍နားဆွင့်လိုက်သည်ဆိုပြီးနော်စေးပြောသည်များကိုအခြေတင်ပြန်ပြောဖို့လေချောင်းကိုလည်းရှင်းထားရသေးသည်ဒီကောင်မဘယ်ကဘာတွင်းနေရလာပြန်တယ်လဲမသိဟုလည်းတွေးလိုက်မိသေးသည်ဒီမှာကဒီလိုပင်မအားဒီကြားကစုံရုံးခဏကိုအတင်းအပြင်းကစ၍ရအောင်ပြောကြရသည်မိန်းကလေးတို့တဘာဝဒီလိုလေးတွေပြောမှလဲအပြင်းပြေသည်နော်ဆေးတို့ဤချိုတို့မှပြောစရာကလည်းများများမရှိအခြားသောမိန်းကလေးတို့လိုအလှအပအသုံးဆောင်များအဝတ်အထည်များပညာရေးအကြောင်းများနှင့်စိတ်နှွေရွှေတွေအကြောင်းလဲမပြောနိုင်ဒါတွေကိုမကြုံဘူးမပိုင်ဆိုင်ရဘူးတော့ပြောလဲမပြောတတ်ကြဒီတော့သူတို့ပြောတတ်သည်ကအလုံးမှကြုံရသောကျွားတွင်ကြုံရသောကိစ္စတွေလောက်ကိုသာအကျဲ့ချဲ့ပြီးပြောနေရတော့သည်ဒါတော့အလုတ်ပြီးလို့အိမ်ပြန်ရောက်လျင်တယောက်နဲ့တယောက်ပြောချိန်မရတော့တယောက်နဲ့တယောက်ကဖြက်ခနဲဖြက်ခနဲမြင်လိုက်ရသည်မှလွဲ၍စကားဟုအေးဆေးမပြောဖြစ်ကြအချိန်တို့သည်တန်မိုးရှိလာသည်မနေ့9နာရီအလုတ်သွားည9နာရီမှအလုတ်ကပြန်လာရ၍အဆောင်ပြန်ရောက်သည်နှင့်ဘသူမှအေးအေးဆေးဆေးစကားလက်ဆုံးကြမနေနိုင်ကြ။နောက်တရက်အတွက်ရောညစာအတွက်ရောချက်ရသည်။အဝတ်တွေလျှော်ရသည်။ရေချိုးဘာညာနှင့်ညစေနိုင်လောက်မှအားရတော့သည်။သူတို့အားလုံးဟိုတယ်ဟောက်စ်ကီပင်းပိုင်းမှတာဝန်ကျသည်မို့ရွာမှာလိုတော့နေလဲမပူ။တတော်တက်တထောင်စင်းလဲမလုပ်ရ။သို့သောလုံးလုံးမပင်မှန်းဘူးဟုတော့မဟုတ်အလုံမှန်ကချွေးတော့ကြာရစမြဲပင်တရက်နှင်းတယောက်ကိုအခန်း25ခန်းမြအနည်းဆုံးတန်ရှင်းရေးလုပ်ရသည်မို့လုံးနေမကြလင်တော့ခါရီနာကိုရီနာနှင့်ဟိုက်နေအောင်ပင်မှန်းလာသည်သို့သောလကုံကြီးလစာလေးများရလာပြီဆိုလင်တော့ပန်းသမားကဘယ်ရောက်ကုန်သည်ပင်မသိတော့ရင်ကြီး90တန်း100တန်းလေးများကိုကြည့်၍ပျော်ကြရ၏တလမြင်မြမာငွေ၄သိန်းခွဲ5သိန်းဆိုသောဝင်ငွေကသူတို့အားလုံးဤပန်းသမျှကိုလမ်းရွှင်အောင်လှုပ်ပေးနိုင်၏ကိုရွာမှာဆိုရင်၄သိန်းမပြောနှင့်၄သောင်းပင်ဝင်ငွေမရှိ
ထို့ကြောင့်အီချိုတို့အားလုံးဒီမှာပျော်နေကြကုန်၏ကိုပိုင်ဝင်ဝေဘယ်ရွေးပင်များသို့တော်အတွေ့ကသူတို့အားလုံး၏ကိုနှစ်စိတ်ကိုရှင်လန်းစေ၏ထို့ကြောင့်အလုပ်ကိုလည်းတေချာကြည့်ဆိုင်ရ၏အကုန်လုံးကပါမင်းဆိုတာလည်းမရှိတော့ပို၍ပင်ဂယုဆိုင်ရသည်တထဲကလည်းပစီပစက်နည်းနည်းများဒီကလွဲ၍လာစားပေးတော့ဘယ်တော့မှနောက်ကျလိမ့်မရှိ ငွေတပြားကစား၍ဘရောမအလကားမပေးသည်ကလွဲ၍ပါမင်းမရှိသူဆိုပြီးလဲနှိမ့်နှိမ့်ချာချာမရှိ။ကိုင်းကျုံမီကျုံကိုင်းမီစိတ်ထားပြီးဤချိုတို့အားလုံးကိုချိုးတာရင်ကျေးစွာဆက်ဆံလေးရှိသည်။ဒီတော့ဤချိုတို့အားလုံးကလည်းမြမများပြီးပြီးကျေးဇူးတည်တတ်ကြသည်။အလုတ်ကိုမခိုမကက်လုတ်တတ်ကြသည်။ အလုတ်ထဲမှာဆိုတော့လေအားတိုင်းအချင်းချင်းစကားကိုဝိုင်းဖွဲ့ဆိုမနေညဘက်အိုဘာတိုင်းချင်းဆိုရင်တော့နေဘက်ထက်အများကြီးတက်တာသည်အချင်းချင်းစကားဝိုင်းဖွဲ့ပြီးပြောချင်ရသည်ဘူးတီကျော်လိုမျိုးအပေါင်းကျော်လိုမျိုးလက်တုပ်လိုမျိုးမြမစားစရာတစ်ခုခုကိုစုပြီးလှူစားဖို့အချိန်ရသည်ညဘက်ဆိုရင် day use ခေါ်တော့အချိန်ပိုင်းနဲ့ဝင်ကြတော့တမီးစားအတွဲတွေသာရှိသည်ချက်ကောက်အခန်းကြီးတွေမရှိထို day use အခန်းတွေကိုသာပြင်ဆင်ရသည်မို့အပန်းမကြီးလားအဲ့တဲ့တွေဤတော့ဖွင့်ပေးပါရေတန့်ပေးပါတပတ်အစ်စ်ပေးပါရေနွေးပေးပါမုတ်ဝဲပေးပါစသောအပအိကကိစ္စလေးတွေသာရှိသည် ထိုကိစ္စလေးတွေကလည်းကိစ္စသေးသလောက်မဟုတ်ဖို့ရ၍အားလုံးကဧည့်သည်ခေါ်ပါစေဟုသာဆုတောင်းမိကြသည်ပျော်ပျော်ရွှင်ရွှင်လုပ်ပေးကြသည်ဟိုတယ်ဆိုတော့ဆက်ဆံရေးကောင်းမွန်မှုကိုအထူးအလေးထားရသည်တထင်းနှင့်မန်နေဂျာတို့သည်အခြားအရေးကိစ္စဖြစ်ရင်ခွင့်လွှတ်တတ်တော်လဲဧည့်သည်တွေနှင့်ဆက်ဆံရေးအစဉ်မပြေတာဧည့်သည်တွေဘက်ကတိုင်ကြားလာရရှိလျာလင်တော့ခွင့်မလွတ်တဲ့ ထီထီရောက်ရောက်အေးအေးယူခံရလေရှိသည်ဒီတော့ဧည့်သည်တွေနှင့်ဆက်ဆံရေးကိုလုံးဝပုတ်လို့မဖြစ်ဧည့်သည်တွေကလည်းနိုင်ငံတကာကလည်းသောဧည့်သည်တွေပြည်ပြည်အပြန့်အလှန်လေးစားမှုရှိတဲ့သည့်ဧည့်သည်တွေပါသလိုဆုံးပြူဧည့်သည်တွေလည်းပါလာတတ်ကြသည်တီးခံရသည်ဤချိုတို့အားလုံးကလည်းနေ့မှအခန်းတန်ရှင်းရေးလောက်ရသမျှ ညဘက်မှာအေးဆေးရတော့ကြောင့်အားလုံးကအိုဗာတိုင်းကိုလိုချင်ကြသည်ဒီတော့ပိုပြီးတီးခံရသည်မန်နေဂျာဤအခန်းကဏ္ဍကလည်းဤချိုတို့ကြားမှာပါဝါကြီးလာသည်မီးတို့ဟုနာမည်ဝက်ပေးထားသောထိုမန်နေဂျာဆိုသူသည်သူနှင့်မတည့်သူမျက်မှောက်ကျိုးသောဝန်ထမ်းဆိုလျှင်အိုဗာတိုင်းကိုဝီနီလော့တပတ်မှတရက်နှစ်ရက်လောက်သာအနည်းဆုံးပေးတတ်သည် ဒီတော့မိတို့ကိုပဲအပန်းအပန်းနဲ့ဝိုင်းဖားကြရသည်တခုကောင်းဒီကမိတို့ကသူ့ကိုဖားစေခြင်းအယိုသေးပေးစေခြင်းသောစိတ်ကလွဲ၍ရုပ်ရုံမာမာနှင့်နိုင်ထက်စီးနေမရှိနိုင်ငံသားသာဆိုပြီးနှိမ်ချသောစိတ်မရှိအကောက်ကျန်စိတ်နှင့်အလဲထိုးခြင်းစိတ်မရှိဒီတော့အားလုံးကလည်းသူ့ဆိုးထက်တာလေးတွေကိုခွင့်လွှတ်ခါဆက်ဆံကြရသည် အလုံးမှာလဲလှုပ်တဲ့ကြလာသည်နှင့်အမျှတထေးတွင်မန်နေဂျာတွေဘက်ကလည်းဤချိုတို့အားလုံးကိုစိတ်ချကြသည်ဒီတော့မိသားစုတစ်ဖွဲ့ပင်ဖြစ်နေတော်သည်ပုံမှန်ဆိုရင်နေ့ဘက်အခန်းကူးလေးမရှိသောနော်စေးသည်ကူတော့ဘာပြောစရာသတင်းထူးရလာသည်မသိဤချိုတန်ရှင်းရေးလောက်ရာအခန်းထိရောက်လာ၏မျက်နာကလည်းမဲ့တဲ့တဲ့နှင်း မန်နေဂျာကများစူလိုက်သလားမသိမီးတို့စူတာသာမဲနေလျင်တော့ဟူအောင်မေပြီးပြောပါအောင်နော်ဆေးရဘာတော့ညီပဲမီးတို့ဘိုက်ကဆူလိုက်လို့လားဤချိုကစတော့နော်ဆေးရဖေနှစ်ကင်ပြီးမပွင့်တပွင့်စဲသည်မီးတို့ကငါပဲမဟုတ်ဘူးညီပဲညီနာပဲနေတိုင်းလာကတ်နေဟုတ်ပြန်ခုတ်ဤချိုကတဟားဟားအော်ရဲ့ပြီး ပြောပါအောင်အပန်းအပန်းနဲ့ပခုံးနှိမ့်နှိမ့်ပေးနေအကြောင်းဤချိုကစတော့ဖေနှစ်တခွန်းတုတ်ပြီးနှိမ့်ချင်လို့နှိမ့်ပေးနေတာမှမဟုတ်ဘဲဟဲ့ကောင်းမနော်လင်စီကဖုံးလာတော့တော်တော်ထနေဟုနော်စေးကမဆိုင်သောစကားကိုဆိုရွေးဤချိုကမျက်ဆောင်ထိုးသည်အေးထိုးထိုး
ကိုဖြိုးကျော်ကိုတိုင်ပြောပြုံးမှာနော်စေးကဆက်ဆာတော့သူ့လက်တွယ်တွယ်ဖြူဖြူလေးကိုထောင်ပြပြီးပါချမှာနော်ကောင်မဟုဆဲမိသည်မိတော့ဆိုဒီကအီချိုရိုဤမန်နေဂျာမလေးရှားလူမျိုးဖြစ်သည်နာမည်ကမလေးနာမည်နာစီဖြစ်ပြီးအီချိုရိုအားလုံးကသူရှိဆိုလျင်အဘန်းအကိုဟုခေါ်ကြတော့လဲကွဲရဆိုလျင်တော့မိတော့ဟုခေါ်ကြသည်တိုမီရှိုမီလှုပ်တဲ့မိစားတစ်ဖက်ရေမုတ်တစ်ဖက်လှုပ်လှုပ်ပြီးတထင်းနှင့်ဝန်ထမ်းတွေကြာအီချိုရိုဝန်ထမ်းတွေကြာလိုကယ်နှင့်ဖော်ရိုင်နာတွေကြာဟိုတို့ဒီတို့ဟိုရှို့ဒီရှို့လှုပ်တဲ့၍မိတော်ဟုအားလုံးကတညီတဲ့အမိပေးထားကြ၏တထင်းရှိရောက်လျင်စကားတစ်မျိုးတထင်းကွယ်ရဆိုလျင်စကားကတစ်မျိုးပြောတဲ့၍အီချိုရိုအမြဲတတိထားပြီးဆက်ဆံရသည်ကဲပါငင်စနေတာနဲ့ပြောမယ့်ဟာကိုမပြောရဘူးငါခန်းတွေပြီးသေးတာမဟုတ်ဘူး15ခန်းကျန်သေးတယ်ရှင်းဖို့อ่ะနင့်ဘသူကလာခိုင်းလို့လဲညမှာပြောလဲရနေတဲ့ဟာကိုဤချိုကပြောတော့နော်ဆေးသည်ကရင်လိုတခွန်ဆဲသည်ဒီနေ့အိုဒီကနင်းနဲ့ငါမှမဟုတ်တာမตาမရဲ့ဟုဆိုရင်အေးဟဲဝမ်းသာစရာဆိုလဲဟုတ်စိတ်မကောင်းစရာဆိုလဲဟုတ်ပဲဟုစပြော၏ဘာစကားတော့ဟဲဟူအောင်းမိပြီးဤချိုသည်အေရခင်းဖြူဖြူကိုခင်းနေလျက်ကနော်ဆေးကိုပြန်ငေးကြည့်မိသည်တဆက်ထဲမှာနဖူးမှချွေးသီးနေ၍အဲကုန်းဖွင့်ထားမိရဲ့လားဟုမောကြည့်ရသေးသည်အခန်းတန်ရှင်းလှုပ်လျင်အဲကုန်းမဖွင့်ရဟုမိတို့ကစီကန်းချက်ထုတ်ထားတော်လဲဘသူမှမလိုက်နာကြဒါလောက်မောကမောသေးပူကပူသေးအဲကောမဖွင့်မဲတော့မလုတ်ပေါင်းဟုအားလုံးကတညီတညွတ်ထဲတင်းခံကြသည်သူကတော့ရုံးဝဖုံးဆက်လာတဲ့ဟာဟိုတွေးထီတွေးနဲ့ငိုနေတာပဲနုနုအေးတို့လေနောက်တစ်ပတ်ဆိုအမေရိကန်ကိုသွားရတော့မှာဟာကို့နိုင်ငံနဲ့ဒီလောက်အဝေးကြီးကိုမတက်တာလို့သာသွားရမှာလေဘသူကသွားစင်မလဲနော်အခန်းပရင်းပေါက်ပေါအားလက်ထောက်၍လမ်းမပေါ်သို့နော်ဆေးငင်းနေသည်အီချိုကိုကြောပိလျက်မှလွန်းလွန်းဆွေးဆွေးနှင့်မှုံမှုံမိုင်းမိုင်းဆိုနေသည်အီချိုဟင်းကနေတက်ပြင်းလုံးကြီးကိုစောင့်ချမိသည်ခင်းနေသောမွေးရအားလည်းပြန့်ပြန့်ရန်ရန်ဖြစ်သွားစေရန်အနားတွေကိုဆွဲဆန့်နေမိသည်သူကိုကြောပေးကအဝေးသို့ငေးနေသောနော်ဆေးအားပြော့တဲ့ရံကောဟုတွေးလျက်မှမျက်စောင်းထိုးလိုက်မိသည်နှခမ်းကိုလည်းမဲပစ်လိုက်၏ထုံးစံအတိုင်းဟောင်းဖွားဖွားလေးတန်းဖြင့်နော်ဆေးကိုအော်ပစ်လိုက်မိသည်ဒါဝမ်းသာစရာပေါ်ဟဲ့နော်ဆေးရဲ့ဘယ်နှသွားဝမ်းနေရတာတော့သူကဟိုရောက်ရင်အမလီအေးစေးခလေးမွေးရင်တော့မွေးစိတ်နဲ့ဒူးနှံ့နေလို့ရတာတဲ့သူတို့အစိုးရကခလေးကြီးရဲ့အထိဈေးတွေထောက်ပံ့ထားတယ်ဆိုနေစရာအိမ်လဲပေးတယ်ဆိုပြီးတော့စကားမတက်မှအလုံးမရမှလဲပူနေစရာမလိုဘူးအားလုံးတင်ပေးတယ်ဆိုကဲဗမာစိတ်ညစ်စရာလဲပြောပါအောင်နော်ဆေးကလမ်းမပေါ်တော့အထိပ္ပယ်မဲ့ငေးချောင်ကြည့်နေရမှအီးချိုအားဆက်ခနဲလှဲ့ကြည့်သည်နှုတ်ခမ်းထော်သည်မျက်စောင်းကိုစောင့်ထိုး၍အေးပေါ်ဟဲ့နင်လိုအသေးနှလုံးမရှိတဲ့ကောင်မကတော့ဟုတ်တာပေါ့ဒါလောက်အဝေးကြီးကိုဘသူကသွားခြင်းမလဲသွားရပြီဆိုလဲအနည်းဆုံး10နှစ်လောက်ကြာမှမြမပြီကိုပြန်လာလေလို့ရမှာဟဲ့ဒါတော့အလေပဲတဲ့သူတို့နိုင်ငံသားဖြစ်သွားပြီးရင်အပီးပြန်လာခြင်းလို့မရတော့ဘူးတဲ့စူစောင်းစောင်းဖြင့်အလိုမကျစွာပြော၏အီချိုကလည်းဧည့်သည်တွေစားတော့သွား၍ကြံခဲ့သောရေတပ်မှုအခွန်တွေနှင့်မုတ်ထုတ်အခွန်တွေကိုတပြက်စီးဖြင့်လှဲခြင်းနေလျက်မှတပြက်စီးနှင့်ကော်ပြားအားခွက်ခွက်နှင့်နှစ်ချက်များဆင်း၍ရိုက်ချလိုက်သည်ဒါဆိုလည်းမသွားနဲ့တော့ဘောဟာတကယ်တည်းမှာပဲသွားစင်လွန်းလို့နေရောတောင်လှုပ်ထားသေးတာပဲမဟုတ်လားဒီလိုပေါ့ဟာကို့မိသားစုနဲ့ကို့ဘွားအဆင်ပြေဖို့သွားရမှာပေါ့ဘာစိတ်ညစ်နေမလဲမတော်ပဲမြန်မာပြည်ပြန်ဆိုတော့ရောနင်တို့ကပြန်နိုင်လို့လားမြန်မာပြည်မှာအခုလိုအခြေအနေကြီးနဲ့ပြန်ရောပြန်ကျင်လို့လားနင်တို့ကငါတို့တော့သွားကျင်လို့ငိုနေကြတော့မသွားရပါဘူးအီချိုကဒီလိုပြောတော့လဲနော်ဆေးငြိမ်သွား၏အေးဟာနော်နင်ပြောတာလည်းဟုတ်တာပဲ
ငါလှဲကြတော့လဲဘလို့လာအောင်မလဲမသိဘူးနော်တွေးတွေးဆဆဖြင့်တိုးတိမ်စွာပြောရင်နော်ဆေးကတက်ပြင်းကြီးချသည်နော်ဆေးကိုကြည့်၍ဤချိုလဲရင်မောသွားရတော့သည်ဤချိုရေဤချိုလာပါအောင်စူပါဗိုင်ဆာမဤလှမ်းခေါ်တန်ကြတော့ဤချိုသည်နော်ဆေးကိုကဲမဲမင်းကြီးမကြားတဲ့အတိုင်းပဲဟိုမှာညီမီတွေကခေါ်နေပြီသွားအောင်မပြောလဲပြောအခန်းပြင်ကိုလဲဤချိုကထွက်သွားတော့နော်ဆေးသည်မျက်စောင်းကြီးထိုး၍ကြံနေခဲ့တော့ဤတကယ်ဤချိုနာမည်အမှန်ကအေးချိုသာဖြစ်သည်ဒီကလူတွေကအေးကိုဤဟုအတန်ထွက်ရာကမြမာတွေအားလုံးကပါတဤတဲ့လိုက်ဤကြသည်ရောက်ကလေးကအမေပေးထားတဲ့အေးပြောက်၍သူတို့ခေါ်သည်ဤဖြစ်သွားသည်မှာသုံးနှစ်မြာကြာပြီအစကတော့နာဝင်ဆိုးလာတော့ဤချိုးဟုခေါ်ခံရတိုင်းနှုတ်ခမ်းဆူမိသည်နောက်တော့လဲဖြူးသွားတော့သည်နုနုအေးနော်ဆင်းနှင့်ဤချိုးသည်မြမပြည်အရက်ဒေသအသီးသီးမှပုံစံမျိုးမျိုးဖြင့်ဒီမလေးရှားနိုင်ငံတွင်းသို့ဝင်လာခဲ့ခြင်းဖြစ်သည်ဤချိုးမလေးရှားကိုလာစဉ်ကအလုတ်လုတ်ခွင့်ပါမစ်အမှန်နဲ့ဖြစ်သည်အလုတ်ရှင်တထေးဤတရဝင်းအလုတ်ခန့်စာကောလင်းဖြင့်စားတောက်ကုန်လုပ်ငန်းထုတ်သောစက်ယုံတစ်ခုတွင်အလုတ်လုတ်ရန်လာခဲ့ခြင်းဖြစ်သည်အပေါ်လန်းတရဝင်းလန်းကနေလီရင်မြန်ကြီးစီးပြီးဟန်ကြီးပန်ကြီးနှင့်ထွက်လာရတော့လဲဒီရောက်တော့အခြေအနေကမဟန်အေးချင်းပြောလိုက်တာတွေနှင့်ပြောင်းမြန်မြန်မာပြည်ပြန်မလားဆိုတော့လဲဘလို့ပြန်လို့ရတော့မလဲမလေးရှားဆိုဒီကအလာလဲခက်သည်အပြန်လဲခက်သည်လီရင်မြန်လေးစီးသွားယုံပဲဘာခက်တာလဲဟုပြောစရာရှိတော့လဲအဲ့ဒီလီရင်မြန်စီးခြင်းအထိမရောက်ခင်ဆုံးဖြတ်ရတာတွေရှေ့တက်ရတာတွေနောက်ဆုတ်ရတာတွေနဲ့တွေဝေရတာတွေကအများမှအများကြီးအလောက်ကအိုတီမရှိအိုတီမရှိသည့်အပြင်နေစရာအဆောင်ကားဖြက်မီတာကရေကားဖြတ်နှင့်ညှော်လင့်ထားသည့်နှင့်ကြုံရသည်ကတရားလန်အောင်လွဲတော်၏အိမ်ကိုပြန်ပေးနိုင်ရန်ထောင်းဒီမှာပင်စားစိတ်နှင့်နေစိတ်နှင့်မလောက်ငါခြင်းရောက်ပြီးငါးလားမြာကြတော့အဖို့နှစ်ယောက်နှင့်လိုက်၍ဤချိုစွန့်စားပစ်လိုက်၏အခုတော့ဒီကောင်မနှစ်ယောက်လဲနင်းွေကိုစီရပြီးတယောက်ကပီနံကအထယ်ကျုပ်တွင်လုံနေသည်တယောက်ကစီနံကောထဲမှာဤချိုမှာတော့ဒီဟိုတယ်မရောက်ခင်အထိတောင်မြင်ကခွေးတကောင်လိုဟိုပြေးလိုက်ဒီပြေးလိုက်နှင့်ရောက်ရက်ခက်ခဲသေး၏ဒီကြားထဲကုညီချင်းတလူလူနှင့်ကို့အမျိုးသားချင်းမှသွေးတောက်ချင်းသည့်မျိုးချစ်ရွှေမြမားဆိုသူအမျိုးကောင်းသားတွေနှင့်လည်းမရှောင်သာသည့်အဆောင်ကြားမှာမမောက်မှားရအောင်တတိအတော်ထားရ၏အရေးကလေးပေးပြီးအခက်ကလေးချိုးပြရစေဟုဆိုသူတွေနှင့်လည်းကြုံဘူးရသေးသည်ပြန်တွေးလျင်စိတ်နာသည်အရေးပင်ရရဆိုပြီးခုံမိကမှနှလုံးသားအပေါက်နှင့်ရောက်ရောက်လာတတ်သည့်အရေးတုအရေးရောင်တွေဖြစ်ချင်ရဖြစ်ဟုစိတ်မှန်တင်း၍ overstay လုပ်မိသမျှတော့ယခုတော့တရားမဝင်နေထိုင်သူအဖြစ်ခိုးချောင်ခိုးဝက်နေနေရ၏အဖန်းစီခံရမိကိုကြောက်လွန်း၍အစောကားခံရမိကိုကြောက်လွန်း၍မြမပြည်ပြန်ဖို့အကြိမ်ကြိမ်ဆုံးဖြတ်မိ၏။သို့သောလက်တွေမှာမလွယ်ကူလား။မြမပြည်ပြန်သွားဖို့ဆိုတာကလည်းစိတ်ကူးမြသာဖြစ်၏။ကိုဝင်းနာကိုသာတည်၍ဘလို့မှပြန်၍မရ။ထို့ကြောင့်ပြန်ဖို့ကိစ္စကိုမေ့ထား၍လုံကြုံကြီးဟုထင်ရသောအလုပ်တစ်ခုကိုအသေးအတန်ရှာဖွေရ၏။ရောက်သည့်သုံးနှစ်အတွင်းမှာအကြောင်းမျိုးမျိုးကြောင့်လေးနေရမျှအလုပ်ပြောင်းခဲ့ပြီးဖြစ်၏။ယခုလုံနေသောဟိုတယ်ကိုတော့တငယ်ချင်းတယောက်မှတဆင့်နုနုအေးဤအဆက်အသွယ်ဖြင့်ရောက်လာခဲ့ခြင်းဖြစ်သည်။ UNHCR ကဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံတရားဝင်အသီးမွှန်းပြုကဲ့အတူလေးကိုပြ၍ခက်တီတီဖြင့်ရက်တီနေခြင်းဖြစ်သည်။ဖမ်းများမိလိုက်နေတော့လွယ်လိမ့်မည်မထင်နှင့်။တရားမဝင်နေထိုင်မှုကဲ့အတုကန်ဆာမှုတတိကြီးအမှုတွေကတတိကြီးမှတတိကြီး
ดีเนี่ยดีอ่ะอยากตาลุ่นละเจนะมาตวยอารมณ์เย็นๆดาวน์ซองเปียมะเฮ้ดีเนี่ยดีอ่ะอยากตาลุ่นละเจนะมาตวยอารมณ์เย็นๆ